နောက်မိဘနာအာဂမယာဂရီရောကျဉ်းနှံသည်ဆိုတာယာဂရီကုန်တယ်ပေါ့ဟုတ်လားမိဘရောက်ရင်ယာဂရီကုန်တယ်လို့ဆိုတာသိတော့ကောင်းတာမဟုတ်ဘူးမိဘရောက်ရင်ယာဂရီကုန်တာမဟုတ်ဘူးယာဂရီကုန်ရင်မိဘရောက်တာတကယ်တည်းတော့နော်ယာဂရီကုန်တာအရင်ဖြစ်မှာဘာလို့ဆိုသူမှုတွေကသူကပယ်တာမဟုတ်လားဘာလို့သဘောနဲ့ဟုတ်တယ်ဟုတ်တယ်ဒါနဲ့သာပေလည်းဆိုတယ်ကြာအဲ့တိုင်းပဲအဲ့ဒါသာပေရေးတူလည်းသိတာမဟုတ်ဘူးကြာစီမိုးတဘောတာပဲလားစီမိုးတဘောတာမိမွေးကြတာကြောင့်ဒီမောပေါ်လာအောင်ခင်ဗျာဟုတ်တယ်သူရဲ့သမောဟဝိနောဒနီအဋ္ဌကထာဆိုတာတမသူပြောသွားတာသူကဘယ်လိုပြောသွားတော့ခင်အဲ့ဒါလိုပဲဒီနိဗ္ဗာန်ဟာအနက်ဘေးချက်တွေအမျိုးမျိုးရှိတယ်တဲ့ຢາກက်ခယောຢາກတို့ဤກုံຈင်းလာຢາກက်ခယောຢາກတို့ဤກုံຍາလာຢາກက်ခယောຢາກတို့ဤກုံຈ້ອງလာဟုတ်เนาะအဲအဲ့ဒါကိုဘုရားဒီမဲ့ဆရာတော်ကအမျိုးမျိုးညင်းပြတယ်သောနာသောနာကြီးလှုပ်ပြတာဗောညသူတယောက်ပဲညင်းပြတာဗောနော်လှုပ်ပြတော့နိဗ္ဗာန်ဟာຢາກတို့ဤກုံຈ້ອງလို့လှုပ်ပြတာဗောညအဲ့တော့ဒီမှာဒီမှာရာကောင်မှာရာကောင်နည်းနည်းမသိရမှာအဲ့ဒါညင်းနေတာဟဲ့ဗောအဲ့ဒါဝိသုဒိမဲ့မှွေသွားတာလို့အဲ့ဒါပြောတာဗောဝိသုဒိမဲ့ဆိုတော့ဒီဘုရားတော်ကမှွေသွားတာဗောညာသူကရာတို့ကြီးကုံချောင်းလို့လှုပ်သွားတဲ့အခါကျတော့နိဗ္ဗာန်ကပဲရာကကိုကုံအောင်လုံးနိုင်တယ်လို့ဖြစ်သွားတယ်နော်ဟုတ်တယ်နိဗ္ဗာန်ကရာကကုံအောင်လုံးနိုင်နေအောင်ပါဗောနိဗ္ဗာန်အလုပ်ပိဋကရှိတယ်နော်မဟုတ်ပဲနိဗ္ဗာန်ရဲ့အလုပ်ပိဋကကတော့ရောက်ဖို့ပဲရှိတာຍາກະໂກອອງໂຕນີ້ເລີຍມັນຕ້ານໄດ້ເອົາເລີຍດີພະຍາເຈົ້າເບລູບອກເດີ້ເຂົານິບານຫາເດຊິມຽນນີ້ນິດູເດວິປັດຕະນາກາເດໂຕດຈີນິດູເດເອີ້ໂຕດຈີຫາເດວິປັດຕະນາຍານນິດະຄາເດນິບານໂຫມຽນຈີຫາກຸດຕະລະຜູ້ຍောက်ແດ່ຄາຈາໂຕນິບານຍານຕ້ານໄດ້သောတိကြီးကတဲ့သူ့ကိုဘိနာရန်သူတွေကနေပြီးတော့ဝိုင်းနေတယ်တဲ့။ဟောဆိုရင်တော့သူကလောကီကိုလောကီဆိုတော့တဏှာတွေပေမတွေကလည်းသူ့ကိုဝိုင်းနှိမ့်တဲ့မှာပေါ့နော်။သောတိကြီးကသူ့ရန်သူတွေကနေပြီးတော့ဝိုင်းတဲ့အခါမှာသူ့မှာလည်းလက်နဲ့လည်းသိမ့်မရှိဘူး။လူသူလည်းသိမ့်မရှိဘူးလို့ဆိုတဲ့အခါကျသူဖြင့်အဲ့ဒီရန်သူတွေကိုစိုးရွံ့ကြောက်နေနေရတယ်တဲ့ဟုတ်နော်။စိုးရွံ့ကြောက်လန့်ပြီးနေရရနေပြီးတော့ဒီနေ့တော့ဒီသောတိကြီးကကြောက်ကြောက်နေပဲ။မျိုးတက်ပြီးတော့ရှင်မင်းသွားခါသားတယ်တဲ့ရှင်မင်းသွားခါသားတဲ့အခါကျတော့ဟာမင်းဘာလို့ကျွန်တော်ဖေရွာရဲ့တော်တကြီးပါကျွန်တော်မျိုးမှာဖြစ်ရန်သူတွေကဝိုင်းဝိုင်းကိုလဲလို့ဖြစ်ပါတယ်နဲ့သူကပြောတာပေါ့အေးမင်းငါလို့ရှင်မင်းကိုတွေ့ပြီလို့ဆိုတော့မင်းကတော့ဖြစ်ငါမျိုးဝန်ရာထူးပေးမယ်ကွာလို့ရှင်မင်းကနေပြောတယ်တဲ့အဲ့ဒါလိုပဲခုဝိပဿနာဘုဒ္ဓဘုညာကလေးကလည်းပဲနိဗ္ဗာန်ကိုလည်းပဲမြင်လဲရရောတဲ့နိဗ္ဗာန်မြင်လဲရတဲ့အခါကျတော့နိဗ္ဗာန်မြင်လဲရတဲ့အတွက်နောက်တစ်ခါကျသူကိုယ်တည်းကမဟုတ်တော့ဘဲနဲ့မက်ဆိုတာဖြစ်သွားတယ်။သူအစင်းတက်သွားပြီးတော့မျိုးဝုံဖြစ်သွားပြီးတော့အဲမျိုးဝုံဖြစ်သွားပြီးဖြစ်တဲ့အတွက်ငါကသူ့နှိမ့်ဆက်နေတဲ့သဘုံလေးတကံလေးတခိုးလေးတမျှလေးဆိုတာသူ့ပူဇော်မရှိတော့ဘူးတဲ့သူ့မှာလက်နဲ့တည်းလူလူတွေကအဲတခိုးတမျှဆိုတာအသားလေးချိန်ငုံနေနေဖြစ်ရောက်သွားတယ်။အဲလိုမျိုးလိုပြောတာကြာနော်နိဗ္ဗာန်ဆိုတဲ့ရှင်ဘုရင်ကြီးကိုသောတကြီးဆိုတဲ့ဒီဝိပဿနာဉာဏ်ကခါကားလို့တော့ဒီကြီးမဟုတ်တော့ဘူးသူရှင်မင်းခါကားနိုင်လို့ဖြစ်တဲ့အတွက်သူမျိုးဝင်ဖြစ်သွားပြီမဲ့ဖြစ်သွားတယ်မဲ့ဖြစ်သွားလို့မို့လို့တဲ့ဟုတ်နော်နိဗ္ဗာန်ဆိုတဲ့ဒီရှင်မင်းကြီးကြောင့်ခါကားရတာကြောင့်သူ့မှာတော်ဟိုရင်ခိုးသားဓမြတွေရဲ့ဝိညာဉ်ကသူမကြောက်ရတော့ဘူးတဲ့တဏှာကြီးလေတာတွေကိုသူတတ်နိုင်တယ်ပေါ့ဗျာအဲ့တော့နိဗ္ဗာန်ကိုအာရုံပြုပြီးတော့ຢာကတွေကကုန်သွားတာအဲ့လိုမျိုးလိုနိဗ္ဗာန်ကຢາກະກုံຈောင်းနဲ့ဒါကြောင့်မလို့နိဗ္ဗာန်မမြင်ရရင်ຢາກະမກုံဘူးနိဗ္ဗာန်မြင်ရမှຢາກະກုံတာဖြစ်တဲ့အတွက်နိဗ္ဗာန်ဟာຢາກະກုံຈောင်းອາດະວະກုံຈောင်းອາດະວະဆိုတာຢາກະတို့ဘာလို့ပဲမဟုတ်လားเนาะဒါကြောင့်ອາດະວະຂະຍံອາດະວະတရားတို့ဤກုံຢາກုံຈောင်းဖြစ်တော့ ਨੇ အဲအဲ့လိုမျိုးလိုအနေပေးတာအဲ့ဒါຢາတော်ရှင်ဘုဒ္ဓဘောတာရဲ့အခွင့်အတိုင်းຢາတော်ဥပုပ်ကနေပြီးတော့အလျော်ပေးလိုက်တာအာတဝခရံအာတဝတရား၄ပါးတို့ဤကုံရာကုံချောင်းဖြစ်တော့နိဗ္ဗာန်နိဗ္ဗာန်ကိုနဲ့ဟုတ်နော်တကယ်ကတော့နိဗ္ဗာန်ဆိုတာဟာຢາກະກုံချောင်းမဟုတ်ဘူးຢາກະກုံຍາလည်းမဟုတ်ဘူးဟုတ်နော်
ရာဂမရှိတာမြပဲရာဂတို့ရဲ့ငြိမ်းရာမြပဲဟုတ်ကဲ့နော်ရာဂငြိမ်းတဲ့အတွက်ရာဂမရှိရာဒီကိုသူရောက်ခါမြပဲအဲ့ဒါကိုဒီမောတဘောတာလည်းမသိတာဆိုတော့သူကရာဂကုံရာကုံချောင်းလို့လုပ်လိုက်တာလေအဲ့လိုလုပ်ကြလိုက်လို့မလို့ဒါမှားကုန်တာလို့ပြောကြပါတယ်နော်ဒီနေ့ကျောင်းသင်တော်တရားထွန်းလာနေတာပေါ့ညာအပရိသမိတာမက်ကလည်းအဲ့ဒါကိုပါလားသူ့အရှင်ကအဲ့လိုဖြစ်တယ်ဘုသောတိမက်ကလို့ဆိုတာသံမောဝီနောတဏိထကလားဆိုတဲ့ဘုသောတိမက်ဆရာတော်ရေးတဲ့ဒါစိမောတဘောသာရေးတဲ့အထက်ကပေါ့သံမောဟဝီနောတဏိအထက်ကဆိုတာအပရိသမိတာမက်ရဲ့နောက်ကျပါဘူးအပရိသမိတာမက်ကသာသနာ400လောက်မှာပေါ်ပြီးတော့ဘုသောတိမက်ကသာသနာ900လောက်မှာပေါ်တယ်ແລ້ວຊິອາລະວ່າເລີຍອຸປະມາຄຸນນາອຸປະມາແລ້ວທີ່ຈະເອົາໄປດາເວເນກະນະດີບີຈະມາຈະເອົາດີໂອເຄດັ່ງເດີ້ເນກັນໂຫໂອລະပြောດຽວລະນາແລ້ວບໍ່ກ້ານນາວ່າເວວິນຍານັນອານິດັດຕະນັນເລີຍເຊື່ອວິນຍານັນວິນຍິນດີເຮົາເນາະວິເບວິນຍິນດີບໍ່ຍາအနိဒသနာမမြင်ရတော့ဝိညာဉ်နဲ့မမြင်ရတဲ့ဟာလို့ပြောတာပဲ။ဝိညာဉ်ကမမြင်ရတဲ့ဟာ။ဟုတ်နော်။သဗ္ဗတောပပံအနန္တံသဗ္ဗတောပပံအာလုံးကိုထွန်းလင်းစေထွန်းလင်းနေတဲ့အတိုင်းအဆမရှိတဲ့အရာကြီး။ဟောနိဗ္ဗာန်ကိုပြောတာပါလား။နိဗ္ဗာန်ဆိုတာဝိဘက်ဝိညာဉ်နဲ့မမြင်ရတဲ့ဟာ။ဒါပဲ။ဟုတ်တာပေါ့ဘယ်ဝိဘက်ဝိညာဉ်ရဲ့အာယုံဟုတ်ပါမလဲပေါ့နိဗ္ဗာန်။အဲကြောင့်မလို့နိဗ္ဗာန်ဆိုတဲ့စကားနာကိုမလဲတော့ဘူးဒါနိဗ္ဗာန်ဆိုတာသိရမယ့်ဟာမဟုတ်ဘူးစိတ်နဲ့သိရမယ့်ဟာကိုမဟုတ်ဘူးဥပမာကျုပ်တို့အနာမပေါက်ဘူးကျုပ်တို့ခေါင်းကပ်ယောဂပျောက်နေတယ်ခါနာယောဂပျောက်နေတယ်ခါနာယောဂပျောက်တာဝိညာဉ်နဲ့မြင်ပါမလားဗျာမမြင်ပါဘူးခေါင်းမကိုက်တာဝိညာဉ်နဲ့မြင်ရပါမလားဗျာနော်ခေါင်းကိုက်ရင်လားဘုထပ်ပအာယုတ်ဖြစ်နေအနာလိုက်တာကွာခဲ့လိုက်တာခဲ့လိုက်တာနဲ့ဝိညာဉ်နဲ့သိနေတာပေါ့လားဟုတ်လားဗောဟုတ်ကလားနိဗ္ဗာန်ဝိညာဉ်နဲ့မမြင်ရဘူးနိဗ္ဗာန်ဝိညာဉ်ရဲ့အမြင်ခံတရားမဟုတ်ဘူးသူကဘာတရားတော့ဒီတော့အစိုက်ခံတရားပဲလေသူစိုက်ဖို့ကိစ္စရှိတာပဲဟုတ်တယ်သူကတမှုရိယမရှိနေလို့ရှင်ကတော့ဖြင့်ဒုက္ခလည်းမဖြစ်တော့ဘူးပေါ့လားဒါပဲအဲ့ဒုက္ခမဖြစ်တာဒီကိုသူရောက်နေတာပဲရှိတယ်သူကြည့်နေဖို့မဟုတ်ဘူးသူမြင်နေဖို့မဟုတ်ဘူးသူဒီရောက်နေဖို့သူမြင်ရတဲ့အရာမဟုတ်ဘူးသိရတဲ့အရာမဟုတ်ဘူးသူရောက်ရတဲ့အရာပဲသိရတဲ့အရာဆိုတာဒုက္ခပဲရှိတာပေါ့လားဒီလိုရောက်ရတဲ့အရာကနိဗ္ဗာန်ပဲဟုတ်နော်ရောက်ရမဲ့တစ္ဆာကနိဗ္ဗာန်ပဲသိရမဲ့တစ္ဆာပဲဒုက္ခဟုတ်တယ်အဲ့ဒါတော့ဝိညာဉ်နဲ့ကိုသိရမှာနော်ဒုက္ခတော့ဆရာဟိုဓမ္မပုဒ်တော်ထဲမှာကျတော့နိဗ္ဗာန်တရားပုံလို့ပြောတာလေတကယ်ဟုတ်တယ်လေနိဗ္ဗာန်တရားမဟုတ်ဘူးဆိုတော့တရားဆိုတာလူဆောင်ရမယ်ဟုတ်ကဲ့ဟုတ်ကဲ့နော်လူဆောင်ရမှာဘာဆောင်ရပါတော့လို့ဆိုချင်းဒုက္ခသိဖို့အပိုင်းခံရမဂ္ဂကိုကိုဆောင်ရမှာပေါ့လေဟုတ်ကဲ့နော်မဂ္ဂကိုဒါလင်တရားလို့ပြောပါဘူးဒါတော့ဆိုခင်ဗျားမှာဓာတ်လုံးဆောင်ထားရတယ်အင်းဆောင်ထားရတယ်မန္တန်ဆောင်ထားရတယ်ဟုတ်ကဲ့နော်ဒီဆောင်ဘာပြီးတဲ့ဟာလဲဟုတ်တော့လားဘာပြီးတဲ့ဟာလဲလို့ဆိုရင်ဩဒါကတော့ဖြင့်ယုတ်ကိုပြီးနေနိုင်တဲ့ဟာဓာတ်ကိုပြီးနေနိုင်တဲ့ဟာတရားကိုနိုင်နေနိုင်တဲ့ဟာကိုချစ်သူကနေပြီးတော့ကိုယ့်ကိုပြန်ပြီးချစ်နေနိုင်တဲ့ဟာဘယ်လိုမဟုတ်လားဗျာပြီးရတော့ကာရတော့ဆိုတာမျိုးပေါ့နော်အဲ့လိုမျိုးလိုပစ္စည်းကိုဒါခင်ဗျားဆောင်ထားအဲ့ဒီဆောင်ထားရတဲ့ပစ္စည်းကိုအရာစကားနဲ့ပြောရင်ဒါအဆောင်ပစ္စည်းအဲတရားဆိုတာလည်းအဲ့လိုပဲခင်ဗျားရဲ့အမြင်နေမှန်းနေတာကိုခင်ဗျားဆောင်ထားအတွေ့အကြုံမှန်းနေတာကိုခင်ဗျားဆောင်ထားအပြောတွေလှုပ်တဲ့အနေတွေမှန်းနေတာခင်ဗျားဆောင်ထားရမှာ။ပြူသားတာ၊နိုးကြတာ၊စိတ်ထားတာအမှန်တွေကိုခင်ဗျားဆောင်ထားရမှာပေါ့။ခင်ဗျားဆောင်ပြာတရှိချက်ပဲ။နိဗ္ဗာန်ကအဲ့လိုမျိုးလို့ခင်ဗျားဆောင်ပြာကိစ္စရှိတယ်ဟုတ်ကဲ့လား။ဟုတ်ဘူးနော်။နိဗ္ဗာန်ဆောင်ပြာကိစ္စရှိတာမဟုတ်ဘူးဆိုသူကဘာကိစ္စရှိတာဆို။ဆိုက်เสียကိစ္စရှိတာမဟုတ်လား။တိပယ်ဆိုက်ဆိုပြီးတော့မဟုတ်လားကနော်။နိဗ္ဗာန်ကအဆိုင်ကိစ္စရှိတာ။ဆိုက်ခံကိစ္စရှိတာဆို။သူကဆောင်အဆောင်ခံကိစ္စဟုတ်ကဲ့လားဗျာ။ပွားဆိုမှပွားရဲ့ပင်ဟာမှာကြည့်တော့အဆောင်ခံကိစ္စပါလား။ဒါကအဆောင်ဆောင်တရားကဒါအဆောင်ခံကိစ္စရှိတဲ့ဟာကတရားလို့ပြောတာအပြ။အဲ့လိုဆိုတော့နိဗ္ဗာန်တရားမဟုတ်ဘူးလို့ပြောတာ။အဲ့ဒါလည်းဒီလိုမသိလေတာ။မတရားကဒုက္ခနဲ့သုံးပြီးရတာတရားကနိရောဓနဲ့မကဖြစ်ရမှာလို့ပြောတာ။မတရားကဒုက္ခနဲ့သုံးပြီးရဆိုရင်တရားကနိရောဓနဲ့မကဖြစ်ဘူး။
တရားနိရောဓနိမဂ္ဂဆိုတာမမတော့မတရားကဒုက္ခဟုတ်ပြီတရားကတော့မဂ္ဂဟုတ်ပြီအဲ့တရားတဲ့အတွက်ဟုတ်ဘူးနော်ဒုက္ခမဖြစ်နေတာကြီးကလည်းမရှိနိုင်ဘူးလားရှိနေတယ်အဲ့ဒုက္ခမဖြစ်နေတာကနိရောဓပဲလေဗျာအဲ့လို့ဆိုတရားတာကဒုက္ခနဲ့နိရောဓလို့သူပြောလို့မရဘူးတရားတာကိုကျင့်ဆောင်တာဒုက္ခတရားတာကိုကျင့်ဆောင်ပြီးသွားလို့တရားနေတဲ့အဖြစ်ရောက်တာကနိရောဓလို့ဘယ်လိုသာပြောရမှာမဟုတ်လားဗျာနိရောဓကတရားနေတာမဟုတ်ဘူးတရားနေတဲ့အဖြစ်ရောက်နေတာလို့သူပြောရမှာပါလားသူ့ကိုပညာပြီလို့ပြောတယ်ဟာပညာပြီပညာဘုရားကြီးပညာပြီပညာပြီဆိုတော့ပညာပြီလို့ပြောတယ်ဒီလိုတော့အဲ့ဒီနိဗ္ဗာန်နိဗ္ဗာန် level ပညာပြီလို့လည်းပြောလို့မရဘူးလေသူကသိရတဲ့ဟာကမဟုတ်ဘူးလေသူကရောက်ရတဲ့ဟာဟုတ်တယ်သူကိစ္စကနိဗ္ဗာန်ကဘာကိစ္စရှိတာလို့ဆိုရင်ရောက်ခံကိစ္စရှိတာပဲဒုက္ခကပညာပြီဟုတ်ကဲ့မဂ္ဂကတော့ပညာပဲဒုက္ခကိုသိတဲ့အခါမှာတော့အဲ့ဒီပညာနဲ့သိတာပေါ့မဂ္ဂဆိုပညာနဲ့သိတာဒုက္ခနဲ့မဂ္ဂကအာယုန်နဲ့အာရမဏိကပဲဒုက္ခကအာယုန်မဂ္ဂကအာရမဏိကဟုတ်တယ်ဗျာဒုက္ခဆိုတာဘယ်သူလုံးအားလို့မေးရချင်တာပေါ့နော်ဒုက္ခကအာယုန်မဂ္ဂကအာရမဏိကလို့ပြောရမှာလေဗျာနော်အဲ့တော့ဒုက္ခဆိုတာကအာယုန်လို့ဆိုတာဘယ်အာယုန်လို့ဆိုလို့ရှိရင်ဓမ္မကံတွေကိုအာယုန်ပြုပြီးတော့လုပ်ရတဲ့ဓမ္မအလုပ်တွေကိုသူအာယုန်ပြောတာနော်ယူပါယူပါအာယုန်ဤကိုအာယုန်ပြုပြီးတော့ယူပလုပ်ငန်းအာယူပလုပ်ငန်းတွေလုပ်တော့မှာဗျာအဲယူပလုပ်ငန်းအာယူပလုပ်ငန်းတွေကိုသူအာယုန်လို့ပြောတာနော်အဲ့ဒါဒုက္ခလို့ပြောတာနော်ဒီတရားသမားလောကမှာသမှုရောနဲ့ထိရောတဲ့အထိကိုအဲ့ဒါကြောင့်ဆရာတော်အမြင်ကဘယ်လိုပြောမှန်တော့သမှုရောနဲ့ထိနိရောဓအထိဆိုတော့အဲ့ဒါလည်းပဲရောင်တော်ဝါဒနဲ့ရေးခဲ့ကြတဲ့ဇာတ်ရက်ပါတဲ့ဟာလို့ပြောရမှာဗျာဘုရားဟောတယ်မဟုတ်လားတကယ်ဘုရားဟောမဟုတ်လားဘာလို့ဘုရားဟောမဟုတ်လားဘုရားပြောရတာလဲဆိုလို့ရှိရင်အဲနိဗ္ဗာန်ရဲ့အရှိသမုဒိယအရှိအဲ့လိုဟုတ်တယ်တကယ်ကတော့အာယူပါကိုအထုတ်တဲ့သူတွေကဟုတ်ပါတော့ရုပ်တွေဟာတကယ်ရှိတယ်မဟုတ်ဘူးဘာတစ်ပင်တကယ်မရှိဘူးတောတောင်ဆိုတာတကယ်မရှိဘူးလူသူဆိုတာတကယ်မရှိဘူး ਨੇ သူတို့ငါမရှိသူမရှိမြင်တဲ့သူတွေကမြင်တာတော့တကယ်အမြင်မ်းမြင်မယ်ဆိုတာတော်ပြီးတော့တယ်ပြောရမှာနော်သူတို့မြင်တာပဲငါမရှိဘူးသူမရှိဘူးလို့ဆိုတာယောဂမြမတ်တာမဟုတ်ဘူးတကယ်ကိုကိုကိုတွက်ဖြစ်လိုက်တိုင်းဘယ်ဟာငါတော့လို့ဆိုတာသူရအောင်မလုပ်နိုင်ဘူးเนาะဖြည်းဖြည်းတွက်ရင်သူများတွေလည်းပဲသူများမဟုတ်ဖြစ်တာเนาะအဲ့တော့ဖြည်းဖြည်းတွက်ရင်သူများမဟုတ်ဘူးလို့ဆိုရင်ညံညံတွက်တော့သူများလို့လို့ဖြစ်တယ်ဆိုတာဒါညံညံတွက်လို့ဒါသူများလို့လို့ဖြစ်တာအဲ့ဒီညံညံတွက်တာကိုဖြည်းဖြည်းပြန်ပြီးတော့ရည်တွက်ကြည့်သူများမရှိဘူးဒီလိုဆိုတော့သူများမရှိတာကိုသူတို့မြင်ပြီလို့ပြောကြတယ်เนาะသူများမရှိတာကိုမြင်တဲ့မြင်ပြီလို့ဆိုလို့ရှိရင်အော်ဒါလို့ဆိုရင်ဒီမှာလောကကြီးကအရှိမဟုတ်ပါလားဖြစ်ဖြစ်တည်းများတွေကအရှိမဟုတ်ပါလားဟိုငါဆိုတာလည်းပဲအမေကမွေးပေးထားတာသူများဆိုတာလည်းအမေကမွေးပေးထားတာဆိုတော့ငါတို့သူများတို့ဆိုတာကအဖြစ်တယ်ပေါ့အရှိမဟုတ်ဘူးတဲ့အဲ့ဒါတွေကအဖြစ်တယ်လို့သူကအမြဲပြက်နေတယ်တဲ့ဟုတ်လားဖြစ်ပင်ဆိုတာလည်းမရှိဘူးတောတောင်ဆိုတာလည်းမရှိဘူးဖြစ်တယ်ပဲလို့ဘယ်လိုလုပ်တော့အဲလိုမျိုးဆိုတော့အဲ့ဒီအဖြစ်တရားသမှုတရားတွေအဲ့ဒါတကယ်မရှိဘူးသူကမျက်လဲတွေလို့ဝိညာဉ်မြင်နေပေါ့ဒုဏ္ဏတိုင်တာနေပေါ့ဗျာပြောစင်တော့အဲအဲ့လိုမျိုးလို့ပြောတော့ဒါပြင်ဘယ်ဟာမှအရှိဆုံးစင်တော့မရှိဘူးလို့ပြောရတဲ့ဘယ်တော့မှမပြတ်တဲ့ဟာကမှအရှိမရှိခြင်းကြီးရတာဘယ်တော့မှမပြတ်တာဖြစ်တဲ့အတွက်အရှိဒါပြောနေရပြုတ်သွားတော့နော်ရှိတယ်ဟာတော့ပြတ်မှာမဟုတ်လားအဲ့တော့မရှိဘူးလို့ဆိုတဲ့ဟာကတော့မရှိမှမရှိပဲနဲ့ဆိုဘာပြတ်မှာလဲနော်အဲ့အဲ့ဒါကမှတကယ်ရှိလို့ပြောအဲ့ဒါမျိုးတော့အတိပြောပြန်တာကြာနော်အဲ့ဒါမှားသွားတယ်ခါကြာရတော့ချိမိုတော်ကအာယုဘဒသနာကိုသူကနေပြောခွင့်သွားတယ်အာယုဘဒသနာကိုပဲဘုရားဒသနာဆိုပြီးခွင့်အဲ့လိုခွင့်သွားတဲ့ခါကျတော့ပုံရွဲပြီးတော့မှားတယ်ပုံများအဲ့တော့သူကမိစိတ်မှာလောဘဒသကအမြဲဖြစ်တာမဟုတ်ဘူးမရှိတဲ့နိဗ္ဗာန်နဲ့နေတယ်လောဘဒသတခါတလေမဖြစ်တာလူတွေနဲ့မျိုးလာပြီးအဲ့လိုခွင့်သွားတာမှားပါတယ်ဗျာအဲ့ဒါလဲသူကျတော့ဆိုခင်ဗျားလူတယောက်ကိုဒေါသဖြစ်ပြီဟုတ်ကဲ့နော်လူတယောက်ဒေါသဖြစ်ပြီဆိုတော့အဲ့ဒေါသကခဏတော့ပြီးသွားတာပါနော်တခြားစိတ်ကူးတစ်ခုရောက်သွားပြီဆိုရင်အဲ့ဒေါသမရှိတော့ဘူးမရှိတော့ဘူးဆိုပေမဲ့အဲ့ဒေါသကအနုတ္တိယဖြစ်နေခင်ဗျားဒီမှာရှိကြံနေတာရှိကြံနေတာဘာနဲ့ပြရတော့ဖြစ်နောက်တစ်ခါဒီလူတွေ့ပြီဆိုရင်ဟုတ်ကဲ့နော်ဒီကောင်းတော့ကအထက်တွေ့လို့ဖြစ်ပါဘူးဒီကောင်းငါကောင်းလို့မကြိုက်ပါဘူးမကြိုက်ပါဘူး ਨੇ ဒါအနုတ္တိယဖြစ်နေခင်ဗျားဒီရှိကြံနေတာမဟုတ်လားသူတို့ကတော့ပေါ်တော့တာဖြစ်တာမဟုတ်ဘူး
ပေါ်ပြီးတဲ့နောက်ပိုင်းမှာဖြစ်ပြီးတဲ့နောက်ပိုင်းမှာဒီလူမှာအဲ့ဒီပေါ်တုံးကအတိုင်းဖြစ်နေတာဟိုကလူတယောက်ကလိန်လိုက်တယ်လို့ဆိုလို့ချင်းလိန်ဆဲဆဲတာလိန်တာမဟုတ်ဘူးလိန်ပြီးနောက်လဲဟာဒီကောင်ကလူလိန်ကြီးသွားပြီးတော့ဒါပေါက်မနေရနဲ့ဟာနေဆိုနေသူလူလိန်ဆိုတဲ့အဖြစ်အရှိနေရပဲမဟုတ်လားဗျာအဲ့တော့ပေါ်တုံးတာဖြစ်တာမျိုးမှသူတို့ကဒါခဏဖြစ်တာပဲပေါ့တကယ်ကြတော့ဖြစ်ပြီးနောက်မရှိဘူးလို့လို့တာဟာဒါတော်တော်မသိနှိုးနှားလုပ်လိုက်တာလို့ပြောအောင်နော်ကြည့်ပြီးတော့ရှိနေတဲ့အဖြစ်ဝိပယဖြစ်ပြီးနေတဲ့အဖြစ်ကိုတို့မသိဘူးလို့ပြောကြတယ်ပေါ့။အမိတ္တိယကိုလည်းသူ့အောင်မကောင်းဘူး။အနုတ္တိယလည်းရှင်းအောင်မကောက်တတ်ဘူး။ဝိပယလည်းရှင်းအောင်မကောက်တတ်ဘူး။ဝိပယမမြင်လို့အနုတ္တိယမမြင်တာ။ဟုတ်တယ်။ဘုရားကမသိနေတဲ့ရှင်းနေတဲ့ဒီလိုပဲ။အဲ့ဒါလည်းလောက်တာပဲ။အဲ့ဒါလည်းကျန်တော့တာ။မသိတော့မရှိမှမသိတဲ့အတွက်ကိန်းနေတာတဲ့။တကယ်တော့မရှိမှသိသိမသိသိကြည့်ကြနေတာပါတကယ်လို့ကျုပ်ကလိန်လိုက်ပြီလို့ဆိုရင်ကျုပ်လိန်တာကျုပ်မေ့သွားပြီဆိုရင်တော့ကျုပ်မသိတော့ဘူးမလားကျုပ်မသိတော့တာနဲ့ညာလူလိန်ဖြစ်တာပြီးပြီလို့မအောင်မင်းနဲ့တော့အလိန်ခံရတဲ့သူကလည်းမသိဘူးပဲထားလိန်နေသူကျုပ်ကိုယ်ကလည်းမေ့သွားပြီမသိဘူးပဲထားလိန်နာတော့တကယ်လိန်ခဲ့တာဆိုရင်ပေါ့ဗျာနော်သူများတွေလည်းတယောက်မှကျုပ်လိန်တာမသိဘူးပဲထားကျုပ်ကတော့လူလိန်လူလိန်နဲ့တော့ဘယ်နေရာမှာသွားပုံပါလဲဆိုရင်နောက်တစ်ခါဒီလိုမျိုးလိန်တရားအကွင်းအကွက်ကလေးနဲ့ကြုံရင်ပြုတ်စီမှာလိန်ကျင်တာတွေထနေတာကိုတွေ့ရလိမ့်မယ်။အဲ့ဒါပါလို့ဆိုတော့အနုပြရှိလို့မလို့ပြိယုထာနာပေါ်လာတာပဲ။အဲ့တော့ဒီကလေးတော့မျိုးမရှိဘူးဆိုရင်ဘယ်တော့မှမပေါက်ဘူး။အဲ့ဒါပြော။အဲ့တော့ကိုယ်ကိုယ်တိုင်မသိနေတော့လွတ်တာမဟုတ်ဘူးပေါ့။မသိလို့ကိန်းတယ်၊သိရင်တော့ငြိမ့်တယ်ဆိုတာမဟုတ်ဘူးလို့သူပြောတာ။အဲ့ဒါကငြိမ့်တယ်ဟုတ်ပါတယ်မတော်တဆငြိမ့်နေတာကိုမဟုတ်ဘူးမပေါ်မလွင်ငြိမ့်နေတာပေါ့မပေါ်လွင်လို့မလွင်ငြိမ့်နေတာပေါ့ဟုတ်တယ်ဥမာဒီမြက်ပင်ဒီကလေးမြင်ထဲမှာမြင့်ခုကြီးအောက်ထဲမှာရှိတယ်ဆိုတာရှိနေတခါနေရာဒီရောက်ဘူးချစ်လောင်းနေတာနဲ့မလို့အရွက်တောင်မရှိတော့ဘူးဆိုတာဗျာအဲ့လိုဖြစ်လို့မလို့တလင်းကြောင်ကြီးပဲမြင်နေရတယ်လောကငုံချင်းတပင်မှမရှိဘူးငြိမ့်နေတာငုံချင်းမရှိဘူးလို့ပြောရမှာပေါ့ဘိုးလေးကကြပြီးတခါလာသူပြားသူပြားနဲ့ရွာလိုက်တမ်းမလားဥရေကနေပြီးတခါလဲထပြီးခါအပင်ကြီးဆက်လာပါတော့အဲ့ဒါကိုမင်းနဲ့မတတ်သေးဘူးဟုတ်တယ်ဗျာတကယ်မင်းနဲ့မတတ်သေးဘူးမက်ကနေပြီးတော့ခုနကဝိဘက်ကိုပေါ်ပြီးတခါလာဒီဝိဘက်ဖြစ်ကြီးနဲ့ဒီဝိဘက်ကိုဖြစ်သေးတဲ့ကံဖြစ်ကြီးရချင်းတော်တော့ကိုမလိုလားတဲ့ဟာကြီးပါလားလို့သွားနေပြီးတော့မက်နဲ့ရှိပါမှာပေါ့အဲ့ဒါလို့မက်နဲ့ရှိလို့သူတိသွားပြီဟင်းတကယ်ကိုမလိုလားတဲ့ဟာကြီးပဲလို့သူညင်းငွေသွားပြီလို့ထင်တော့ဒီဝိဘက်အပေါ်မှာညင်းငွေသွားပြီလို့ထင်တော့ဒီဝိဘက်ကိုအကောင့်ထင်ပြီးတော့လွတ်ဆော့မှာတခါပရိယုဌာနာကိလေသာလည်းထမှာမို့လားဟောမောဝိညာဉ်ပရိယုဌာနာကိလေသာမထတော့ဘူးအဲအဲ့ဒါကြောင့်မို့အဲ့ဒါမှညင်းမှာလို့ပြောတာပေါ့နော်အဲ့ဒါတကယ်ကိုယူသားတာနဲ့တကယ်ကောင်းနေတဲ့ဒါလောကီကတော့ကောင်းနေတယ်ဒီတရားမကြည့်ဘူးသူတို့မှာဒီတရားတွေမသိဘူးအဲ့တော့သူကြည့်နေတော့သူကြည့်နေတာတော့မှဘယ်တော့ကောင်းဘူးအဲ့ဒါကြေကြတော့အရိယာမကြည့်ဘူးတရားမကြည့်ဘူးဒါမျိုးတရားတွေတို့ကိုစကားနေတာတော့ဒီကောင်းလက်ဖြစ်ဖြစ်ဖြစ်တယ်ဒါကကနာသူညုံကြီးလို့ဟုတ်တယ်ညုံကြီးလို့ဟုတ်တယ်ဗျအဲ့ဒါကြည့်ရလဲကိုပြုတ်ခဲ့ပြီးတဲ့ကံတွေဟာသိသွားတာမဟုတ်ဘူးကိုပြုတ်ခဲ့ပြီးတဲ့ကံนี่ပြီးတော့တာမဟုတ်တာဘူးအဲ့ဒီကံนี่ကိုဖော်ပြီးတော့တံဘိုးဖြတ်ပြောရင်ဘာနဲ့ပြောမလဲဆိုရင်တွတ်တော့အုံနောက်တွတ်တော့အုံနောက်ကအပြင်ဘက်အာယုံတွေကိုလက်ခံယူတာမဟုတ်လားဟုတ်ဥမာအပြင်ဘက်ကအမေအာယုံဖေးအာယုံဖြစ်ရင်ဖြစ်မယ်အပြင်ဘက်မှာရှိတဲ့ညီကိုမောင်နှမမိုးချင်းအာယုံတွေဖြစ်ခြင်းလည်းဖြစ်မယ်နောက်တစ်တင်အာယုံသိခံအာယုံဘူမအာယုံဒါတွေလည်းရှိရင်ရှိမယ်ပေါ့ဗျာဘယ်အာယုံဖြစ်ဖြစ်အနတ်အချင်းလည်းပဲကျွတ်တော့ကောင်းတဲ့ဥတွင်းတယ်ရတာအချင်းလည်းပဲကျွတ်တော့ကောင်းတဲ့ဥတွင်းတယ်အတွေ့အထိအချင်းလည်းပဲကျွတ်တော့ကောင်းတဲ့ဥတွင်းတယ်ကျွတ်တော့အကြာကိုလက်ခံတဲ့နားဘောက်ကနေဖြစ်ဖြစ်အပြင်ဘက်ကအာရုံကိုကျွတ်တော့ကောင်းတဲ့ဥတွင်းတယ်အဲမျက်စိဘောက်ကနေဖြစ်ဖြစ်အဲ့ဒီအပြင်ဘက်မှာရှိနေတဲ့မြင်စရာအာရုံကိုကျွတ်တော့ကောင်းတဲ့ဥတွင်းတယ်အစတော့ကတော့ကျွတ်တော့ကောင်းတဲ့ဘာမှမရှိဘူးအဆင်းနေရှိတဲ့ဟာတွေလည်းကျွတ်တော့ကောင်းတဲ့မှမရှိဘူးအတန်နေလည်းပဲကျွတ်တော့ကောင်းတဲ့မှမရှိဘူးနတ်နေရတာတွေတွေ့အထိတွေဘာမှမရှိဘူးအဲ့ကျွတ်တော့ခေါင်းပလိုက်ကြီးပဲပေါ့ဗျာနော်ခေါင်းအတုံးကြီးတိုင်းပဲအဲ့ဒါကိုကျွတ်တော့ခေါင်းနဲ့ပြင်းဖို့အပေါက်တွေကလည်းပဲမျက်စိရဲ့နားရဲ့နှာရဲ့ရှားရဲ့ကိုယ်ရဲ့ဆိုပြီးတော့ကျွတ်တော့ဒါထောက်ထားတယ်ထောက်ထားတယ်တော့တကယ်လို့အရသာတိကျင်ပြတာထက်ထက်ကြီးအဲအဲ့ဒီအရသာကျွတ်တော့ခေါင်းနဲ့ရောက်တာ
ငါဘယ်လိုရတော့ရှိတယ်ဟာအနတ်ဒီကျင်လဲနှာခေါင်းနဲ့ချူကြည့်လိုက်တကယ်လို့သူ့ရဲ့အလုံးအထယ်ကိုကြည့်ခြင်းရင်သူ့တို့ကကိုယ်ကအားနဲ့တွေ့ရှိကြည့်လိုက်နော်အဲအဲ့လိုမျိုးလို့ဆိုတော့သူ့တို့ခေါင်းဆိုတဲ့ဒီဟာဒစ်ကြီးပေါ့နော်ကွန်ပျူတာလိုပြောမှဆိုတော့အဲ့ဒီဟာဒစ်ကြီးတွေကိုအမြင်ဘက်ကနေပြီးတော့မျက်စိနာနာရှာကိုဆိုတဲ့အာယုံကိုလက်ခံယူတဲ့အင်္ဂါတွေမပါရင်ဒီဦးနောက်ကြီးကဘာမှမရဘူးအဲဒီဦးနောက်ကြီးတွေကိုအဲ့ဒီအာယုံခံအင်္ဂါတွေကနေပြီးတော့လက်ခံယူပြီးတော့အမြင်ဘက်မှာရှိနေတဲ့မကြည့်ရင်သိရင်အာမကြည့်လို့အဲ့လိုကောင်းနေတဲ့ကြီးမပြောရင်သိရင်မပြောရင်ဒီလိုကောင်းနေတဲ့ကြီးဟုတ်တယ်အဲ့လိုပဲဒါလူသူတွေကဒါယောက်ျားတွေဒါမိန်းမတွေဒီလိုကောင်းနေတဲ့ကြီးဒီလိုကောင်းနေတဲ့ခဲတဲ့ကမှဒီလိုကောင်းနေတာဒီတိုင်းတိုင်းခဲတာလေးတိုင်းလက်ခံတာကိုခေါင်းကြီးကောင်းနေတဲ့ထုတ်ချရတယ်ပေါ်ပြန်လဲတုံ့ပြန်နေတာပါလားဒီလိုတော့ဘာပြောလိုက်မလဲကွာအော်ကိုကလက်ခံယူရတယ်မကဘဲနဲ့ကိုကလည်းပဲပြုမူပါရှိသေးတာမလားဒါဒီငါပြောပြင်ဆိုရင်တော့မပြောသေးဘူးငါထုတ်ထားလိုက်မှာကွာပေါ့ဟုတ်လားဒါဒီမကြည့်ပြင်ဆိုရင်မကြည့်ရအမှုတွေကိုဖုတ်ပြီးတော့ထုတ်ချက်ထားမှာကွာနဲ့ကိုတုံ့ပြန်ချက်တယ်မဟုတ်လားကိုတုံ့ပြန်ချက်တယ်လည်းကိုခေါင်းထဲမှာထားကြည့်ကြပြီးတော့လားအပြင်ဘက်ကရတာတွေတည်းမကပဲပေါ့ဗျာကိုရဲ့တုံ့ပြန်ချက်တွေလည်းရှိကြတာဆိုဒီတုံ့ပြန်ချက်တွေကမမှန်ကန်ကန်နေတိတ်ချီဘူးမမယွင်းနေနေပဲများမမယွင်းနေနေတုံ့ပြန်ချက်တွေများတယ်ကဒီမမယွင်းတုံ့ပြန်ချက်အုံနောက်တွေကိုဒီတော့ပြန်ပြီးတော့တခါသူ့အာယုံလုတ်ပြီးပြန်ရှိပါမယ်တော့ပြန်ရှိပြီးတော့အဲဒီလုတ်ချက်ကတော့ဟာမကြဘူးဒီလုတ်ချက်ကလည်းဟာမကြဘူးဒီလုတ်ချက်ကလည်းဟာမကြဘူး ਨੇ ဟာမကြဘူးလို့ပြီးတဲ့ဟာတွေကိုဟာမကြဘူးလို့ပြောတော့ပြီးရင်အဲဒီလုတ်ချက်တိုင်းနောက်မလုတ်တော့ဟာမကြတာကကိုနင်းနာပါဘူးတော့ဒီလုတ်ချက်ဟန်ကြတယ်ဒီလုတ်ချက်ဟန်ကြတာမျိုးဆိုရင်ဒီလုတ်ချက်မျိုးဆိုရင်တို့လုတ်ဖောင်းမယ်ဘယ်လုတ်ချက်ကတော့ငါတော့ဘယ်လုတ်ကိုနင်းနာသွားတာပဲပေါ့ဟာဘယ်လုတ်နင်းနာသွားတယ်လုတ်လုတ်ချက်မျိုးဆိုရင်တော့ဒါငါမလုတ်မှဖြစ်မှာပဲလို့အဲ့ဒီကိုလုံချက်တွေကိုပြန်ရှိမှာမက်ကပေါ့ဗျာနော်လုံချက်တွေကဒုက္ခတွေပဲနာမည်ကိုကဒုက္ခဆိုတာဒုက္ခရပဲကရဆိုတာလုံတာဒုဆိုတာမကောင်းတာမကောင်းတဲ့လုံချက်တွေပြောမှာနော်အဲ့မကောင်းတဲ့လုံချက်တွေကိုအာယုံဖြစ်နေထားပြီးကြလားသူတို့ကမက်ကဆိုတဲ့အာယုံခံရင်ဒါပေါ့ဗျာနော်အဲ့ဒါနဲ့ပြီးသွားနေပြီးတော့လုံပြတော့အဲမကောင်းတဲ့လုံချက်တွေကိုသိတဲ့အခါကျတော့ဒီမကောင်းတဲ့မကောင်းတဲ့လုံချက်ဘာဖြစ်လို့လုံတာတော့ကောင်းမယ်လို့သိလို့ကောင်းမယ်လို့ထင်လို့မလို့သူလုပ်တာဆိုတော့မကောင်းတဲ့လုပ်ချက်မှန်းသိတဲ့အခါကျကောင်းမယ်လို့သူမထင်တော့ဟုတ်တော့အဲအဲ့လိုမျိုးလို့မထင်တော့တာဘယ်ဒါဒုက္ခငြိမ်းတာဟုတ်ကဲ့နော်ဒုက္ခညောတာဖြစ်တာဒါဒုက္ခသိလို့သမှုရဘယ်လားကြောင့်ဒုက္ခညောတာဖြစ်တာ ਨੇ ပြောလို့ဆိုသူကလေးနဲ့သူလုပ်တင်တာအပြင်ရှိတယ်လို့ပြောမှာပါနော်ဒီတိုင်းတိုင်းဘလိုက်ဘာမှမရှိဘဲနဲ့ငြိမ်းနေတာဆိုတဲ့အမျိုးမဟုတ်ဘူးကြာတာဟုတ်ကဲ့အတွေ့အကြုံရှိလို့ဒါငြိမ်းနေဟုတ်တယ်ရဲ့ကမာရဲ့တော့ဒီရဲ့ဒုက္ခမျိုးတော့ပဲရာနဲ့အဲ့ဒါလုံးဝမတော့တဲ့လူကဒီရဲ့ဘူးကကောင်းမလဲမသိလို့ပြည့်နေတယ်အဲ့လိုပွားလို့ဆောင်းမားလို့ပွားမှာလေဟုတ်တယ်အဲ့လိုကောင်းမမသိသေးပဲနဲ့မတော့ဝဲနေတာတော့ဒီနေ့မှသူတောက်ရတဲ့နေ့မှကောင်းတယ်လို့သိပြီးမှားသွားနိုင်တယ်မကောင်းမှန်သိပြီးပယ်တဲ့သူကတော့နောက်တယ်တော့မှမတော့ဘူးတော့ဟောကြတော့မင်းတို့ရေမတော့တာသူပြန်ထားလာလို့ဒီအဲမကောင်းမှမသိသေးလို့မလို့မတော့တာတော့မိခင်ယင်မင်းနဲ့ကကလေးလေးတယောက်ရေမတော့တယ်လို့ပေါ့မိခင်ယင်မင်းနဲ့ကကလေးလေးတယောက်ဟာအရက်ပြတ်သွားတာမဟုတ်ဘူးတကယ်မတော့ဖူးသေးတဲ့အတွက်မတော့တာဘူးဥနာထင်သေးသေးတဲ့အတွက်ဟုတ်တယ်ဟုတ်တယ်အဲရတယ်မသိဟုတ်တယ်ကောင်းဆုံးမသိဟုတ်တယ်တို့ကလည်းမှားကြတာလေဒီနေ့ဒီကြတာအဲဒီမှားကြချက်တွေကိုဒါကရှိပြီဒါတွေကမှားတာတွေပဲလို့ရှိပြီပြီးပြီးတော့လုံယောက်ကြဖို့ရန်အပိုင်းခံရအောင်တို့ဆိုကျွတ်လို့အောင်တော့ရှိနေတယ်ကောမှားတဲ့မှတ်သင်္ကေတတွေကိုကျွတ်ကကောင်းလာတယ်ကောင်းလာတယ်နဲ့လှုပ်လို့မရဘူးလားရက်တော့ဘူးတယ်လို့လည်းရက်တော့ကောင်းတယ်ဘိန်းယူတယ်လို့လည်းဘိန်းဆိုတာကောင်းတယ်အိမ်ထောင်နဲ့သားနဲ့မရနဲ့နေရတဲ့သူကလည်းဟာတို့အိမ်ထောင်နဲ့သားနဲ့နေရတာကောင်းတယ်မကောင်းမှလည်းမသိဘူးကောင်းမှလည်းမသိဘူးမဟုတ်လားကိုတွေ့တာကိုကိုကောင်းတယ်လှုပ်နေကြတာဟုတ်တော့လားအဲ့လိုဆိုတော့ဒါဟိုတိတိခိုင်းနေတော့ပါပဲနော်တိတိပြီးတော့ကြည့်ကြည့်နေတယ်